ီဘာသာတရားရဲ့တရားဥပဒေမပါဘဲနဲ့ကျွန်တော်တို့ကဒါဥပဒေနဲ့ယူစီတို့စီမှာကျွန်တော်တို့ကဘာသာတရားလဲပေါ့ဒီလိုတင်ကြတာလူတွေကမကိုးတယ်ဆိုလက်ကိုဖြတ်ရတယ်ဘာလို့ဒီမှာရက်ဆက်တဲ့သူကဘယ်ကလေးတွေကဖောက်ပြန်နေလို့